မင်္ဂလာပါ Asian New Wave မှကြိုဆိုပါရရှင်ဒီကနေ့ IVF လို့ခေါ်တဲ့ဖန်ပြွန်သတိပြုလုပ်ခြင်းအစဉ်အဆက်ကိုရှင်းပြပါမယ်ရှင်ဖန်ပြွန်သတိပြုလုပ်ဖို့အတွက်အဆင့်90ဆင့်လိုအပ်ပါတယ်နံပါတ်1ပြင်ဆင်ခြင်းဓာတီဆလာတဲ့ဒုတိယရက်သို့မဟုတ်တတိယရက်မှာဆရာဝန်နဲ့ဆက်တွေ့ရပါမယ်တွေ့ပြီးရင်အမျိုးသားရောအမျိုးသမီးရောကျန်းမာရေးစစ်ဆေးမှုတွေပြုလုပ်ရပါမယ်အမျိုးသမီးရဟော်မုန်းဆေးတွေစတင်ဖို့လိုအပ်ပါတယ်နံပါတ်2တအူးအိမ်အားလုံဆောင်ခြင်းပုံမှန်ဆိုရင်အမျိုးသမီးတအူးဟာတစ်လမှာတအူးတစ်လုံးပဲကျွေးပါတယ်။ဖန်ပြွန်သတိပြုလုပ်ဖို့အတွက်တအူးများစွာလိုအပ်ပါတယ်။ဟော်မုန်းဆေးများထိုးခြင်းဖြင့်တအူးအများအပြားကိုရရှိစေမှာဖြစ်ပါတယ်။ထိုးရမယ့်ဆေးပမာဏဆေးအမျိုးအစားဘယ်နှချိန်ထိုးရမလဲဆိုတာကိုတော့သင်ရဲ့ဆရာဝန်ကညွှန်ကြားပေးပါမယ်။ဒီဖြစ်စဉ်အတွက်9ရက်ကနေ14ရက်လောက်ကြာနိုင်ပါတယ်။ဒီအတော်အတွင်းမှာအထွတ်ဆောင်ရိုက်တာတို့တွေးစစ်တာတို့ပြုလုပ်ရပါမယ်။နံပါတ်3တအူးထုတ်ယူခြင်းတအူးတွေကြီးထွားလာပြီဆိုရင်တော့တအူးထုတ်ခြင်းရောက်ပါပြီ။တအူးထုတ်ယူဖို့အတွက်မိမကိုကနေတဆင့် probe လေးထိုးသွင်းပြီးတော့စုပ်ယူရပါမယ်။ရရှိလာတဲ့တအူးတွေကို special ပြုလုပ်ထားတဲ့ခွက်ပေါ်မှာတင်ပြီးတော့မွေးထားပါမယ်။တို့တို့စုပ်ယူဖို့အတွက်အေးဆေးသုံးဖို့လိုအပ်ပါတယ်။နံပါတ်4တည်အောင်စေခြင်းတုတ်ကောင်ကိုတူရဲတို့ထိုးတွင်းခြင်းသို့မဟုတ်တဘာဝပေါင်းဆက်စေခြင်းဖြင့်တည်အောင်ပြုလုပ်ပါတယ်နံပါတ်5အောင်ပြီးတည်ကိုမွေးထားခြင်းတည်သားလေးကိုအပြင်မှာ5ရက်6ရက်လောက်မွေးထားပြီးစတင်ကြီးထွားလာပြီဆိုရင်တော့တအိမ်ထဲကိုထည့်ဖို့ ready ဖြစ်ပါပြီရလာတဲ့တည်သားလေးကိုခဲထားပြီးတော့နောက်တစ်လမှထည့်ရင်တည်းသို့မဟုတ်ချက်ချင်းထည့်လို့ရပါတယ်နံပါတ်6တတိကိုတအိမ်ထဲသို့ပြန်ထည့်ခြင်းထည့်ဖို့အတွက်မိမကိုဝါတဆင်ပိုင်လေးနဲ့တအိမ်ထဲအထိထည့်ပြီး IVF process ပြီးဆုံးပါပြီနံပါတ်7ကိုဝင်တွေ့မတွေ့စစ်ဆေးခြင်းကိုဝင်အောင်မအောင်သိဖို့အတွက်ထည့်ပြီးတော့14ရက်ကြာမှတွေ့စေရပါမယ်တွေ့စစ်တာ positive ဆိုရင်တော့ကိုဝင်ဆောင်ခရီးစတင်ပါပြီ negative ဆိုရင်တော့နောက်တစ်ချိန်ပြန်ကြိုးစားရပါမယ်။အောင်ပြီးခဲထားတဲ့တည်ကြံသေးတယ်ဆိုရင်တော့နံပါတ်6အဆင့်ကအတိုင်းနောက်တစ်လောက်မှတည်အိမ်ထဲကိုပြန်ထည့်ရပါမယ်။မကြံတော့ဘူးဆိုရင်တော့အစကနေပြန်စားရပါမယ်။ဒါကတော့ဖန်ပြွန်သူတွေပြုလုပ်တဲ့အဆင့်စဉ်ကိုအကြံပြုရှင်းပြထားပါတယ်။အခြားသိကြံတာတွေရှိသေးရင်တော့တို့များကို09000968ကိုဆက်သွယ်မိမြန်နိုင်ပါတယ်။ Viber တို့မှ Messenger အနေနဲ့ဆက်သွယ်လို့ရပါတယ်ရှင်။